แก MC บ้านเนี่ยซ้ําเลยตะบวยมาฉองมั้ยทะเม้มาป่ามั้ยหินแล้วป่ามั้ยอะมาตะบวยมาฉองเออจำมาเนี่ยมีตาสู้อ่ะ तू อ่ะอลูเป้นี่ดิโลเว้ยอดิกาดีมาเลยอ่าตลอดวันตาดาบ่บาลุเลยสรอกดีเฉยมาก็อารมณ์ซาวินีคักแค้นี่บีเลยအဲ့တော့စာဝိနည်းခက်ခဲနေတဲ့အချိန်မှာကျွန်တော်တို့မိသားစုကလာတဲ့နှလုံးသားမှလာတဲ့စေတနာမေတ္တာဖြစ်ကျွန်တော်တို့ကလှူခွင့်ရတာကျွန်တော်တို့စင်းရဲတာပါဗျာကျွန်တော်တို့လည်းတထေးမဟုတ်ပါဘူးဒီပုံမှာကျွန်တော်တို့လှူခွင့်ရတာကျွန်တော်တို့ကဝမ်းသာပီတိဖြစ်တယ်ကဲ MC ဘာနဲ့စားမလဲတပွဲမှချောင်းပဲသမီးသမီးမှာပါမယ်ဟင်းလည်းပါမယ်အဲ့ဒါမှတပွဲမှတစ်ထောင်ဟင်းကြီးပဲယူမယ်ဆို900ဘာနဲ့စားမလဲ MC တင်ဒါလေးဟက်ကြတော့ဘာမှနဲ့ချက်ထားဆိုတော့ဒက်နလွန်ရဲ့မတာငကြင်းနော်ငကြင်းနဲ့ချက်ထားတာနောက်ဒီအားကြတော့ဘာဟင်းလေးလဲဆိုတော့ဒါ5ဥဟုတ်တယ်နော်မကျဲချင်းချင်း5ဥကြီးပြမယ်ကျန်ဝါဒါအားကြတော့ဘာလဲဆိုတော့ကြက်ပင်စိမ့်လေးပါရှင်ကြက်ပင်စိမ့်စားကြတဲ့လူလေးတွေအတွက်ဟင်းကြီးပဲဝယ်မယ်ဆိုတပွဲမှ900ပဲနော်နောက်ဒီဟာဘာလဲဆိုတော့ဒီအားကြတော့ခင်းသီးနဲ့ဝါခင်းလေးနဲ့ပူပူလေးပါရှင့်ဒီအမေအရန်ဟင်းနေကြတော့တပွဲမှာ300ပဲရှိရယ်နော်300နဲ့မှာစားလို့300နဲ့စပြီးမှာစားလို့ရရယ်ပေါ့900ဘူးမှာလို့ရရယ်300ဘူးမှာလို့ရရယ်အရန်ဟင်းလေးတွေကဘာကြီးလဲရှယ်ယူပဲစားချင်ကြယူမကြည့်အောင်အာလူးနဲ့ပစုံနဲ့ပါရှင့်ဒါလဲဟင်းကြီးပဲဝယ်မယ်ဆိုရင်တပွဲမှာ900ပဲနော်တန်လိုက်တော့တော်ကြီးရောနောက်ပြီဒီကားကြတော့ခင်ကျတို့အကြိုက်ဒီကားကြတော့ဗါလဲဆိုတော့စိတ်သားရင်မစိတ်သားရင်မမွေးလေးမကြည့်အောင်အမွေးတထောင်းထောင်းနဲ့ထေသားရင်နဲ့စားမလားအာလူးပစုံနဲ့စားမလားဒါပါလေဒါဘဲဥကလာရင်လားဝါဩဒါကြက်သားဟောကြက်သားလည်းမိုက်တယ်ဟာအနှစ်တွေနဲ့ရှယ်ပဲဒါကြက်သားဟင်းမှာအိုးအိုးအိုးမကြက်သားကြက်သားဟင်းနဲ့စားမလားကြက်သားဟင်းနဲ့900ပဲနော်ကြက်သားဟင်းနဲ့စားမလားနောက်ပြီးဒါကြတော့ဘဲဥကလာဟင်းမှာရှင်ငါ6ကလေးနဲ့တဲ့ဝေဘဲဥကလာဟင်းမှာမတော့ငါ6ဝါပါသေးရတယ်ဘာနဲ့စားမလဲရွေးလိုက်တော့ခင်ကျော်တော့ရွေးနေပြီစိတ်ထဲမှာအခုဘေးနေရရောက်နေရလဲသိလားဒါလေခင်ကျော်တို့တခါလာဘူးတယ်မှတ်မိလားမသိတမ်မတမ်မိသားစုရဲ့အဲဆိုင်ကြီးအခုအကြီးကြီးဖြစ်သွားပြီ MC နဲ့လာဘူးတယ်နော်အဲအခုဆိုရှင်လေဘလောက်တောင်လူများလဲဆိုတော့ခင်ကျော်တို့ဆိုင်ခဏနေဖွင့်တော့ပါခဏနေဧည့်သည်လာတော့မှာနော်အများကြီးပဲအပြင်မှာတော့စောင့်နေကြတာအဲ့တော့တမ်မတမ်မိသားစုက तू ကအလူပေးနေတယ်လို့ပဲအဓိကဒီမှာလေနမယ်တိုင်းပဲအရန်တန်နေခင်ကျော်ဒီမှာဟင်းနေအခုမှပြသွားတဲ့ဟင်းနေကိုကြိုက်တဲ့ဟင်းကိုရွေးလို့ရတယ်ထမင်းမအပါအောင်မတပွဲမတထောင်ဟင်းကြီးပဲဝယ်မယ်ဆိုလို့ရှိရင်တပွဲကို900ပဲရှိရဲအဲ့တော့ဟင်းနေဆိုလို့ရှိရင်လည်းရှယ်ပဲကဲပကံလေးအောင်ရောင်းလဲဝါရီဒီပကံလေးနေကြည့်ရနော်ပကံဒီမှာဟင်းနေအမေထည့်လို့ရရပေါ့နော်ဒါလေးနေနောက်ပြောင်းလဲဝါရီဘာရှိတယ်လဲဆိုင်မာလေးခင်ကျွန်တော်ပထမလာခဲ့တဲ့အချိန်နဲ့အခုလာခဲ့တဲ့အချိန်နဲ့ဆိုလူတွေလူတွေဘယ်လိုမျိုးပြောင်းလဲဝါရီလာအားပေးတဲ့လူအားပေးတဲ့လူဒီကမကပုံများလာဟုတ်တယ်အများကြီးဖြစ်လာရဲ့ဘယ်တော့များလာဒီမှာခင်ကျွန်တော်ပြမယ်ကြည့်ဟင်းနေကိုအစင်းစင်းအောင်လုပ်ထားရတာဒီမှာကြည့်အောင်နော်ဒါဘာဖြစ်လို့လုပ်ထားရလဲလားโอเคအဲ့တော့900အစင်းလေးလုပ်ရတာလူတွေရမ်းများလာတဲ့ပုံမှာကျမတို့မနိုင်တော့အဲ့လိုထုတ်ပြီးပေးလိုက်တာလေထုတ်ပြီးပေးလိုက်တာရဲ့ဒီမှာလေစားရင်းနဲ့နှူလို့လည်းရရယ်နော်ခင်ကျိုးလည်းဒီနေ့စားရင်းနဲ့နှူအောင်ပဲထပ်ပြီးတော့ပြီးတော့ဘာလူလုပ်ပေးထားသေးလဲဆိုတော့ရှေ့မှာလေဒီဆိုင်ရဲ့ဝဝင်ချင်းပေါ့နော်ဝဝင်ချင်းပါဆိုလို့ရှိရင်သူကအချစ်ဟင်းသူမဟုတ်ပဲဟင်းပေါ့နော်အဲ့လိုမျိုးအဲရက်လိုက်တော့မတူဘူးပေါ့ဒီနေ့ကတော့ပဲဟင်းပြောရင်လည်းတည်ရကြအခုတော့ပဲဟင်းဟိုးကြီးတည်သွားတာပဲဟင်းနေနောက်ပြီးတော့ငပိရေအဲ့ဒါကကြိုက်တယ်လား free free အလကားကြီးလို့ရတယ်ခဏနေကြအဲ့ဒါအများကြီးလာတော့မှာအခုလောလောဆယ်ခင်ကျတို့အလူဘက်ကိုသွားကြည့်ရအောင်ပြီးမှခင်ကျတို့စားမယ်ဒီထဲမှာခင်ကျတို့ဘာဟင်းနဲ့စားရင်ကောင်းမလဲပြိတဲ့ကြီးရွေးထားအောင်တော့နော်အကိုဟာမင်းလာပါမလားအဲ့တော့ထပ်ပြီးတော့လာတာပေါ့နော်။ဘာလို့လဲဆိုတော့အခုနေရာလေးပြောင်းသွားပြီ။လုံးဝပုံစံလေးပြောင်းသွားပြီ။အခုဒီနေရာကတော့ဟိုဘက်နေရာမှာဖွင့်လေးလား။အာလုံးဝပိတ်လိုက်တာ။ပိတ်လိုက်ပြီ။ဒီနေရာမှာကတော့ဒါလက်အခုဒါဟုတ်ကျွန်တော်ကပန်ပိုးထားတဲ့လူ5ယောက်ရှိတယ်။5ယောက်ရှိတယ်။5ယောက်ရှိတယ်။ဦးကျော်နိုင်ဦးရဲ့နိုင် group ပေါ့နော်။နောက်ကျွန်တော်တို့ KSN နဲ့တုတ်တာတံပေါက်ပိုင်ရှင်ကိုရီချက်တို့။နောက်ဒေါက်တာကုပိုင်ရှင်ကိုမျိုးတို့။နောက်ကျွန်တော်တို့ဟာဂျီအာမတ်တို့။နောက်ပြီးတော့ကျွန်တော်တို့ဒီကိုရဲဆိုတာပေါ့နော်5ယောက်ကဒီအခန်းကိုပံပိုးပေးလိုက်တာအော်အလူရှင်5ယောက်အဲအလူရှင်5ယောက်ကဒီအခန်းလေးကိုပံပိုးပေးလိုက်တာပံပိုးပြီးကျွန်တော်တို့အနေနဲ့ဆိုကျွန်တော်တို့မငားနိုင်ကျွန်တော်တို့ကစီးရင်သားပါဗျဒီလောက်တိန်းရာချီကျွန်တော်တို့အကုန်မခံနိုင်ဘူးဒီအလူရှင်5ယောက်ကနေပြီးတော့ကျွန်တော်တို့မတ်တီးပြီးတော့ဒီအခန်းလေးဖြစ်မြောက်အောင်လုပ်ပေးလိုက်တယ်ထိုင်လဲစားလို့ရတယ်ဒါဆိုရင်ပါဆယ်ထုတ်တဲ့နေရာဒါအလူအတွက်
ဒါကျွန်တော်လူညနေလူဖို့အတွက်ကိုအခုတည်းကပြင်ဆင်ရတာလူဖို့အတွက်အဲ့ဒါလူထားတဲ့အလူရှင်တွေကဘလို့သူတို့ရည်ရွယ်ချက်လေးဘလို့မျိုးလေးနေလှကြရလဲအာသူတို့ကဘလို့လဲဆိုတော့ဥမာဒီနေ့မွေးနေ့တို့ဒီနေ့သူတို့မိဘတွေဆုံးတာဗန္ဒနေ့တို့မင်္ဂလာနှစ်ပတ်လေတို့အဲ့ဒါတွေကျွန်တော်ယုံကြည်ပြီးတော့အနေနဲ့အရရက်ကနေပြီးတော့ဖုန်းဆက်ပြီးတော့ KP ကနေပတ်ဆက်နေလွှဲတယ်လူကိုင်းနေဒီမှာလာစားတဲ့လူတွေကလည်းဘဏ္ဍဘူးလူပေးပါတဘူးလူပေးပါငါးဘူးလူပေးပါဆယ်ဘူးလူပေးဘူးတရာတချို့ဆိုဘူးတစ်ထောင်လေးလူတွေအဲတချို့ကဒီမှာအခုဘာတွေလှူလာလဲဆိုတော့အိုးတွေတို့ကကျွန်တော်တို့ခွက်တွေပကံတွေနောက်လက်စစ်ပန်းအိုးတွေအမျိုးစုံလှူတာကျွန်တော်ဆိုင်မှာစံတွေစီတွေအမျိုးမျိုးလှူတာဘာကြောင့်လဲဆိုတော့တထောင်နဲ့ရောင်မိုးဆိုတာမဖြစ်နိုင်တော့ဟုတ်တယ်တကယ်ကြက်စည်းလေးအရန်တက်လာပြီကုန်စည်နှုန်းတွေအရန်တက်လာအဲ့တော့ဒီကရောင်းလို့ရအောင်ဒီစံရေရှည်တည်တက်အောင်လို့ကျွန်တော်ဝိုင်းလှူကြတာတရက်ကိုစံရတော့9 8နဲ့9 8ကြာရှိတယ်အရန်အော်ဒါနဲ့မှ3 8လောက်သွားတာဘယ်နေရာသွားလို့မှလဲကိုဒီနေ့ကရန်ကုန်အရှေ့ပိုင်းစေယုံကြီးရဲ့ကျွန်တော်နောက်2နေရာလောက်ပေါ့နော်ဟိုအခုမှကျွန်တော်က7နိုင်ထောင်လောက်မှကျွန်တော်ကဟိုဟာလောက်တာဒီနေ့ဘာလန်မွတ်စလင်ဆေးရုံသွားမယ်ကျွန်တော်အခုဖုန်းတော့မဆက်ကြသေးဘူးကောနော်ဆက်ပြီးတော့ confirm နေလမ်းလုံးမယ်7နိုင်တော့ကျွန်တော်ကအလူရှင်တွေကိုမနဲ့အထိစောက်တယ်သူတို့3 4နိုင်အထိဘလောက်အလူရှင်တက်လာလဲအဲ့ပုံမှာကျွန်တော်ကရွေးချယ်ပြီးတော့2နေရာလား3နေရာလားအဲ့လိုလှူတာဗျနေ့တိုင်းလှူတာပဲလားနေ့တိုင်းပဲအလူရှင်ရှိတော့နေ့တိုင်းလှူပါတာသာလူပါသာလူပအဲ့တော့ပါဆိုလို့ရှိရင်ဒီနေ့ကဘာဟင်းနဲ့လူမှလည်းမသိဘူးဒီနေ့ဒီနေ့ကမြေမှာဟင်းတယ်ကျသားဟင်းရှိမယ်ဒီဘက်လားဒီဘက်လားကြည့်အောင်ကျသားဟင်းဟိုခေါ်ကျသားဟင်းတော့ဟာဒီလိုမြေများလေးခက်ပြောင်းအောင်ကြည့်ကျင်လို့ကျသားအများကြီးပဲဒီမှာကျသားဟင်းနေဝါစားကြည့်ကြရဲဟဲ့ဒါအလူတို့ကနော်အလူတို့ကျသားဟင်းနောက်ငဖဲကျော်ဟင်းကချက်နေတယ်ပေါ့နော်ဒါငဖဲကျော်ထားတာငဖဲကျော်ချက်လေးပေါ့အဲအလူလေးချက်မှာအားလုံးစားကောင်းတယ်မှာတည်ကြပဲဒီမှာချက်ထားရလဲတသက်ရဲတသက်ရှင်ဒါကျသားရင်ငဖဲကျော်နောက်ပြည့်ရှိသေးရနော်ရှိသေးတယ်အဲ့တော့အလူကတော့ခိုင်ကျုပ်ဒီနေ့ကြိုက်လို့မမီးရောဒါပေမဲ့တကယ်လဲဆိုအလူကသွားပြီးတော့လှူရတဲ့ပီတီအခုလို့ဆိုဘယ်လိုမျိုးခံစားရမလဲမသိဘူး။အာတော်တော်ဝမ်းသာတာပေါ့ဘာလို့လဲဆိုတော့ဒီချိန်မှာကအားလုံးစားဝတ်နေရခက်ခဲနေပြီလေ။အဲ့တော့စားဝတ်နေရခက်ခဲနေတဲ့အချိန်မှာကျွန်တော်တို့မိသားစုကကျွန်တော်တို့မိသားစုကလာတဲ့နှလုံးသားမှလာတဲ့စေတနာမေတ္တာဖြစ်ကျွန်တော်တို့ကလှူခွင့်ရတာကျွန်တော်တို့စင်ရတာပါဗျာကျွန်တော်တို့လည်းတထေးမဟုတ်ပါဘူး။ဒီပုံမှာကျွန်တော်တို့လှူခွင့်ရတာကျွန်တော်တို့ကဝမ်းသာပီတီဖြစ်တယ်။ကျွန်တော်တို့ကိုယုံကြည်ပြီးလူကိုင်းတဲ့လူတွေရှိလို့ကျွန်တော်တို့လည်းလှူရတာပါကျွန်တော်တို့မှလည်းအင်အားမရှိပါဘူးတကယ်ကျွန်တော်ကိုချစ်ပြီးကျွန်တော်မိသားစုကိုချစ်ပြီးလှူကိုင်းတဲ့အလူရှင်တွေလာအားပေးတဲ့လူတွေအားလုံးရဲ့ပံ့ပိုးကူညီမှုတွေရှိလို့ကျွန်တော်တို့ဒီဆိုင်ကြီးကလည်းအခုဒီတည်တံ့ခိုင်မြဲနေတာပါကျွန်တော်တို့လည်းနေ့တိုင်းလှူလို့ရနေတာပါဗျပြောင်းသွားတဲ့နေရာကတော့62လမ်းမြမကုံရင်ဘက်ကဝင်ရပါတယ်ကျွန်တော်တို့လမ်းရှိဘက်ပါဒါဒေါ်သိန်းတွေကိုပောက်တယ်ပေါ့နော်မြမကုံရင်ကဝင်ရတယ်အိမ်နံပါတ် 86 လမ်းထိပ်မှာဖះเจ้าရှိတယ်နှစ်တိုက်ကျော်ဆိုရင်ကျွန်တော်တို့ဆိုင်ရောက်ပါပြီဗျကျွန်တော်တို့မိသားစုရဲ့နှလုံးလာတဲ့စေတနာမေတ္တာဖြင့်ရောင်းချတဲ့ဆိုင်ကိုလာယူအားပေးလို့လည်းရသလိုလှူဒန်းလို့လည်းရပါတယ်၊ကူညီပေးလို့လည်းရပါတယ်၊တပိုင်းတစ်နိုင်နိုင်တဲ့လောက်ပံ့ပိုးပေးဖို့လည်းကျွန်တော်ဆိုင်ရေရှည်ရည်တည်နိုင်အောင်စံတော်၎င်းစီတော်၎င်းပေါ့လူကြီးမင်းတို့တက်နိုင်တာများကိုပံ့ပိုးပေးဖို့မေတ္တာရက်ခံပါတယ်ကျွန်တော်တို့ဆိုင်ကရေရှည်တည်တက်နိုင်အောင်လူကြီးမင်းတို့အားလုံးပေါ်မှာမူတည်ပါတယ်ကျွန်တော်ဆိုင်ကိုလာအားပေးလို့လည်းကျေးဇူးတင်ပါတယ်ကျွန်တော်တခုမေတ္တာရက်ခံချင်တာကျွန်တော်ဆိုင်ကိုလာတဲ့အချိန်မှာဖြစ်ဖြစ်အော်ရာမှာယူတဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဆိုင်ကကျွန်တော်မိသားစုကနှုတ်ဤတော်၎င်းစိတ်ဤတော်၎င်းကိုမူရာဖြစ်တော်၎င်းအပြစ်များလုတ်ခဲ့ရင်ခွင့်လို့တိခံပေးပါကျွန်တော်တို့ဒီစင်းရဲသားဆိုတော့စကားတချို့နေရာတွေမှာကြံကြံနန်းနန်းလေးပြောခဲ့တာလေးရှိရင်လည်းတိခံခွင့်လို့ပေးကြပါကျွန်တော်ဆိုင်မှာလူမျိုးဘာသာအလုံးစားလို့ရအောင်ဝတ်သားအမဲသားလုံးဝရောင်းချခြင်းမရှိပါဘူးကျွန်တော်တို့ဒီလူမျိုးစုံစားလို့ရအောင်ရောင်းချပေးနေတဲ့အင်မတန်တန်ရှင်းတန်ပြန့်အောင်ချက်ထားတဲ့ဆိုင်လေးပါလာအားပေးဖို့ပံ့ပိုးပေးဖို့လည်းဖိတ်ခေါ်ပါတယ်ဗျဟုတ်ပါတယ်ဒါပဲဟင်းလေးခိုင်းသူသွားယူထားတာဒါလေးကတိတ်လောက်အဝစားတိတ်လောက်ယူလို့ရတယ်ခုနကလည်းယူနေကြတယ်ပါဆယ်ရောင်ဆွဲလို့ရတယ်နော်အခုခိုင်းသူဘာတွေမှားဟာလဲဆိုတော့ခုနကဟင်းလေးအများကြီးထဲမှာမှအဲအာလူးနဲ့ပုံစံလေးမှားရတယ်ဒီမှာအာလူးနဲ့ပုံစံနောက်ပြဒါကကြတော့ဗာလဲဆိုတော့ဒါချက်ပင်စိမ့်ချက်ပင်စိမ့်လေးလည်းမှားရတယ်ဒါချက်ပင်စိမ့်မှားနောက်ပြီးဘာရှိသေးလဲဆိုတော့ဒီကအဖေကြောမှားထားတယ်ဒီရိုက်ကွေးကလည်းခိုင်ကျိုးစားပြရဲဆိုတာချက်လေးအဲအလူရှင်တွေပို့ပြီးများလာအောင်လို့ရည်ရွယ်ပြီးတော့ဒီရိုက်ကွေးကိုခိုင်ကျိုးတို့ရိုက်ပေးရပါအခုစားစားတော့မှခိုင်ကျိုးလည်းပိုက်စားနေပြီးရိုက်ကွေးလေးပြီးတော့အခုစားပြီနော်
အရင်ဆုံးပဇွန်နဲ့ဆွဲတော့ကဲခိုင်တို့စားပြီးတော့ပြီခုနကတော့လေအားလုံးမြင်လိုက်ရလားဒီအိမ်မြင်ဝင်ခိုင်တို့မြင်လိုက်တော့လေရင်ထဲမှာလေပျော်စလိုလိုခံစားမိရအလူရှင်တွေအတွက်ပျော်မိရပါဘာလို့ဆိုစကားဖွင့်လိုက်တဲ့အချိန်မှာအဲလာစားကြတဲ့လူတွေအများကြီးပဲအဲ့ခါမျိုးမှာခိုင်တို့အခုကာလမှာဆိုလို့ရှိရင်ကွာအခုအသေးနှုန်းလေးကြီးတယ်အဲ့ဒီခါမျိုးမှာအဲဒီမှာအရန်တန်တာတပွဲမှာ900ဟင်းကိုတစ်မိနစ်စားမှာ1000ပဲဆိုတော့အဲလူမျိုးပေါင်းစုံအကုန်စားနိုင်ကြတယ်ပေါ့နော်အဲ့တော့ဒီလိုမျိုးဆိုင်အကြီးကြီးဖြစ်လာတဲ့အတွက်ဒါဒီလိုအနောက်ကအကြီးကပေါ့နော်အလူရှင်တွေကပံ့ပိုးမှုကြောင့်သာလေပထမဆိုင်တိတိလေးကနေအခုဆိုဆိုင်ကြီးဖြစ်လာခဲ့ပြီဒါအလူရှင်တွေအားလုံးပံ့ပိုးပြီလို့ပါပြီးတော့ဒီမှာကလေတချို့ကလာစားအောင်နေမဟုတ်ဘူးစားရင်းနဲ့လှူသွားကြတာအဲ့တော့အဲ့လိုမျိုးလှူလို့လည်းရတယ်နောက်ပြီးကိုယ့်ရဲ့မွေးနေ့နေ့တူးနေ့မြတ်တွေအတွက်လည်းလှူလို့ရတယ်ဆိုတဲ့အကြောင်းလေးကိုအကြီးကခင်ကျွန်တော်ကဒီနေ့ကဒီကအစားအစာကိုလာပြီးတော့စားပြတာထက်အလူလုံးနေတဲ့နေရာကြီးဒီထက်မကပို့ပြီးတော့ကြီးပွားပြီးတော့အလူတွေအများကြီးလုံးနိုင်အောင်လို့လာပြီးရိုက်ကူးပေးတာပါတမ်းမတမ်းမိသားစုလည်းဒီထက်မကဆိုင်ကြီးအကြီးကြီးဖြစ်လာပါစေလို့ဆုတောင်းပေးပါရစေအဲ့တော့ဆိုင်လေးစာလေးခိုင်ကျွညှို့မိမယ်နော်ဒီဆိုင်ကလေ17နာရီခွဲဆိုရင်စပွင့်ပြီရှေ့မှာအများကြီးပဲအဲ့တော့ဒီနာပတ်ဝန်းကျင်ရောတခြားနေရာတွေရောလိုအပ်တဲ့သူတွေအကုန်လုံးဒီမှာလာပြီးတော့အဲစားလို့ရတယ်ပေါ့နော်အရန်တန်ပဲအဲပြီးတော့လိပ်စာကကြတော့သူကအမှတ် 86 မြင်းကြီးပေါ့နော်မြင်းကြီးမှာပဲရှိတာ62လမ်းကဲအရှိရက်ွက်မင်္ဂလာတောင်ညွမြို့နယ်မှာရှိပါတယ်ဒီမှာလာပြီးတော့အဲအားပေးခြင်းတဲ့သူတွေလည်းအားပေးလို့ရတယ်လှူခြင်းတဲ့သူတွေလည်းလာလှူလို့ရတယ်ဆိုတဲ့အကြောင်းလေးကိုပြောရင်းနဲ့ခိုင်ဆိုဒီနေ့အစီအစဉ်လေးကလည်းနှုတ်ဆက်ချင်ပါတယ်အားလုံးပဲပြန်ပြီးခိုင်ဆိုလည်းဒီနေ့တော့ဝါကြီးစားပါရယ်နော်